အားလုံးပဲမင်္ဂလာပါရှင်ခေတ်သစ် TV သတင်းဌာနကနေထိပ်တန်းသတင်းများကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်အခုပထမဆုံးတင်ဆက်ပေးမယ့်သတင်းကတော့905ကကြီးအမှုများပိတ်သိမ်း၍လွန်ငင်းခွင့်ပေးမည်ဟုကြေညာတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ပြစ်ဒဏ်လွန်ငင်းခွင့်နှင့်ပုံမှန်905ကကြီးဖြင့်ကြားနာစစ်ဆေးစေအမှုများပိတ်သိမ်းခြင်းအမိန့်တို့ကိုယနေ့ည8:00 နာရီသတင်း၌ကြေညာသွားမည်ဟုစစ်ကော်မရှင်ကဆိုပါတယ်စစ်ကော်မရှင်ပြောရေးဆိုခွင့်ရှိသူဗိုလ်ချုပ်စောမင်းထွန်း၏ပြောဆိုချက်များကိုယနေ့ထုတ်ပြန်ရတွင်လည်းအကြောင်းအမျိုးမျိုးကြောင့်နေရာဒေသအသီးသီးသို့ရောက်နေကြသည့်နိုင်ငံသားများကိုဖိတ်ခေါ်ကြောင်းနှင့်ရွေးကောက်ပွဲကျင်းပတော့မည်ဖြစ်၍နိုင်ငံရေးပြဿနာကိုနိုင်ငံရေးနည်းဖြင့်ဖြေရှင်းရန်ခံလန်းကြောင်းတို့ပြောဆိုထားပါတယ်စစ်တပ်အာဏာသိမ်းမှုအပေါ်စန့်ကျင်ခြင်းနဲ့ပတ်သက်ပြီးဖမ်းဆီးအကျဉ်းချခံထားရသူ3000ကျော်ရှိကရန်ထဲမှ11000ကျော်မှာထောင်ဒဏ်ချမှတ်ခံထားရသလိုစစ်တပ်၏တပ်ဖြတ်မှုများကြောင့်သေဆုံးသူ9000ကျော်ရှိကြောင်းနိုင်ငံရေးအကျဉ်းသားများကူညီဆောင်ရှောက်ရေးအသင်း AAPP ကယနေ့ထုတ်ပြန်ပါတယ်ဆက်လက်ပြီးမုံရွာမှာပောက်ကွဲမှုနဲ့ပြစ်ခတ်မှုတွေဖြစ်တယ်ဆိုတဲ့သတင်းကိုတင်ဆက်ပြီးတော့မှာဖြစ်ပါတယ်မဲယုံတင်နန်းပေးနေတဲ့မုံရွာမြို့ပေါ်မှာဘုံပေါက်ကွဲမှုနဲ့ပြစ်ခတ်မှုတွေဖြစ်ပွားနေကြောင်းဒေသခံများကပြောပါတယ်ဒီကနေ့နိုဝင်ဘာ26ရက်မနက်6နာရီခန့်ကမုံရွာမြို့ပေါ်ကကြံ့ဖို့ပါတီရုံးရှိမှာပောက်ကွဲမှုဖြစ်ပွားခဲ့ပြီးထိခိုက်ပျက်စီးမှုမရှိဘူးလို့ဒေသခံတွေကပြောပါတယ်မင်းညကလေးကပောက်ကွဲတံတွေရောတနက်ပစ်တံတွေရောကြားနေရတာဒီမနက်လေကြံ့ဖို့ရုံရှိဖြစ်သွားတာပြောတယ်လူထိခိုက်တံတော့မကြဘူးလို့မုံရွာမြို့ကအမျိုးသားတပ်ဦးကပြောပါတယ်မင်းညကဖြစ်စဉ်နဲ့ပတ်သက်လို့အခြားဒေသခံတအုပ်ကလည်းမြို့ပေါ်တနက်တန်တချို့ကြားရတယ်10ချက်ကျော်တယ်လို့ပြောပါတယ်မင်းညကပြစ်ခတ်မှုဖြစ်စဉ်နဲ့ပတ်သက်ပြီးအတိအကျမသိရသေးပါဘူးဒီနေ့မနက်ပိုင်းကပောက်ကွဲမှုဖြစ်ပွားပြီးနောက်စစ်တပ်ကမုံရွာမြို့ပေါ်မှာကင်းပတ်ပြီးစစ်ဆေးနေတယ်လို့မြို့ကန်တွေကပြောပါတယ်စစ်ကောင်စီဟာမုံရွာမြို့ပေါ်မှာမုံရွာခရိုင်အတွင်းကနန်းစီဒီယန်ဝန်ထမ်းတွေကိုခေါ်ယူပြီးမဲယုံနဲ့ပတ်သက်တဲ့တင်နန်းတွေပြီးနေတယ်လို့မြို့ကန်တွေကပြောပါတယ်စစ်ကောင်စီလုံးမဲ့ရွှေကောက်ပွဲကိုလက်မခံကြောင်းနဲ့ပြည်သူလူထုအနေနဲ့စန့်ကျင်ကြဖို့တော်လှန်ရေးအင်အားစုတွေကသတိပေးထားပါတယ်ကရင်ပြည်နယ်မြောက်ပရိမြို့နယ်တွင် KNU သိမ်းပိုက်စစ်ဆေးနေသည့်မင်းလက်ပံကျေးရွာရှိ DKBA ကြားဖြတ်အလုပ်ရုံကိုစစ်တပ်ကလေကြောင်းတိုက်ခိုက်မှုများလှုံ့ဆော်နေကြောင်းကရင်စစ်ရေးသတင်းရင်းမြစ်ကသတင်းဌာနကိုပြောကြားပါတယ်ယနေ့နိုဝင်ဘာလ26ရက်နေ့ KNU ကတိုက်ခိုက်သိမ်းပိုက်စီးနှင်ထားသောမင်းလက်ပံကျေးရွာရှိ DKBA တပ်ဖွဲ့ပိုင်ကြားဖြတ်ငွေလိမ်လေသောခြံဝန်းကြီးကိုအကြမ်းဖက်စစ်တပ်ကအသေးခံဒရုန်းများဖြင့်၎င်းတိုက်လေယာဉ်များဖြင့်၎င်းဘုံကျဲတိုက်ခိုက်မှုများလှုံ့ဆော်ခဲ့ကြောင်းသိရပါတယ်စစ်တပ်လေကြောင်းတိုက်ခိုက်မှုကြောင့်မြေပြင်တွင်ထိခိုက်မှုမရှိတော့လဲမင်းလက်ပံကျေးရွာဝင်းကျင်တွင်အုံတော်ခြံပိုင်ကျောင်းဆိုင်ခင်းပိုင်းနှင့်တင်းញိုင်းနေရာဘက်သို့ကြားရောက်ပေါက်ကွဲခဲ့ကြောင်းသိရပါတယ်အရင်ရက်တွေကလေးကစစ်တပ်ကကာမီကာဇေဒရုန်းနဲ့ဖုံးလာချေတဲ့တရုတ်တွေထိခိုက်တာရှိတယ်ဒီဘက်က drone gas နဲ့ပြစ်ဖမ်းတော့ drone တွေပြုတ်ကြတယ်ပောက်ကွဲတာမျိုးမရှိဘူးတရုတ်ဆိုင်မှာကကြားဖြတ်အလုပ်သမားတွေကိုစစ်နေမင်းနေတော့ပဲဆိုတော့သတိထားနေရတယ်ဒီလေတော့က jet fighter နဲ့လာကျဲတာဆိုတော့ရွာတွေကအုံးပင်တော့ဘက်ကြားရောက်ပေါက်ကွဲတယ်အိမ်တွေချမ်းတွေထိတယ်တရုတ်ဆိုင်ဘက်တော့မထိဘူးရွာပြင်မှာကစစ်တပ်စစ်ကြောင်းနဲ့တိုက်ပွဲကဖြစ်နေတော့မယ်ဟုကရင်စစ်ရေးသတင်းရင်းမြစ်ကရှင်းပြပါတယ်လက်ရှိမင်းလက်ပံနှင့်အင်ချင်းမြိုင်ကျေးရွာဘက်တွင် KNU ကတိုက်ခိုက်သိမ်းပိုက်စစ်ဆေးနေသည့် DKBA ပိုင်းကြားဖြတ်ရုံအပြင်အခြားကြားဖြတ်ငွေလိမ်လုပ်ငန်းခြံဝန်း10ခုထက်မနည်းကျန်ရှိနေကြောင်းရင်းနေရာများတွင် DKBA ကလုံခြုံရေးတင်းကျပ်ခါငွေလိမ်လုပ်ငန်းဆက်လုပ်နေစေဖြစ်ကြောင်းသိရပါတယ်။အင်ချင်းမြိုင်ကျွန်းတော်မင်းလက်ပံစီဆိုင်နေရာတွေမှာကတရုတ်အလုပ်ရုံတွေကျန်နေသေးတယ်။အကြီးနဲ့အသေးဆိုရင်ကြားဖြတ်စေယုံလောက်ရှိနေတယ်။မီးစက်တွေဖွင့်ပြီးအလုပ်လုပ်နေတော့ပဲ DKBA တွေလည်းရှိတယ်။ရွာရှိဘက်မှာကစစ်တပ်တွေကကရင်အဖွဲ့ PDF အဖွဲ့တွေတိုက်ပွဲဖြစ်တာလက်နက်ကြီးတွေလည်းဖြစ်တယ်ကန္နာပိုင်းနဲ့ရွာတွေပိုင်းကတော့ကြည်ထီလိုက်အလုံးကြီးထီလိုက်အိမ်တွေဆိုင်တွေပြက်ကုန်တယ်ဟုကရင်စစ်ရေးသတင်းရင်းမြစ်ကရှင်းပြပါတယ်လက်တလော DKBA ကစစ်ရေးတင်းမာနေသည့်ဖလူဘောလီနှင့်စုကလီအထိမြည်သည့်လက်နက်ကိုင်အဖွဲ့ကိုမှနေမဖြတ်တန်းသွားလာခွင့်မပြုတော့ကြောင်းနှင့်အရေးပေါ်ကိစ္စသွားလာရန်ရှိပါကကြိုတင်အကြောင်းကြားသတင်းပို့ညှိနှိုင်းပြီးမှဖြတ်တန်းသွားလာခွင့်ပြုမိဖြစ်ကြောင်း DKBA ကသတင်းထုတ်ပြန်ကြေညာပါတယ်ကျမသတင်းတင်ဆက်မှုကိုဒီမှာပဲရနာခွင့်ပြုပါရှင်အားလုံးပဲရွှင်လန်းချမ်းမြေ့ကြပါစေရှင်